ဗုဒ္ဓအလိုတော်ကြနေထိုင်ပြီးတရားချက်ခင်သရောစင်ပရိသတ်အပေါင်းတို့ဗုဒ္ဓမြတ်စွာကဘယ်လိုနေထိုင်ရမယ်လို့ဟောကြားခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဒီကနေ့တွေဒီကနေ့အလုံးတရားနဲ့ပရိသတ်အပေါင်းသရောကောင်းတို့နာယူမှတ်သားကြရမှာဖြစ်ပါတယ်ဘုရားမြတ်စွာဘုရားတော်ခါကာလတုန်းကမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့မြေတော်ဝန်းကွဲမြတ်စွာဘုရားရဲ့ဘာသွေးတော်အမိတော်ဒနတာကိဝင်မင်းကြီးရဲ့သားတော်မဟာနာမဆိုတဲ့တာကိဝင်မင်းတစ်ပါးရှိပါတယ်သူမဟာနာမဆိုတဲ့တာကိဝင်မင်းဟာသာသနာတော်မှာဒိဗ္ဗစက္ခုအရာဒေဝစိတ်တို့အပင်ရှင်အရာမှာထင်ရှားကျော်ကြပြီးဧတရက်ဘွယ်သူဖြင့်ချီးကျူးမြောက်စားခြင်းခံတော်မူရတဲ့ရှင်အနုရုဒ္ဓမထေရ်ရဲ့နောင်တော်အရင်ဖြစ်ပါမဟာနာမတာကိဝိမင်းလို့ရှင်အနုရုဒ္ဓရဲ့နောင်တော်အထက်ကရာများမှတ်တမ်းအရာမဟာနာမမြတ်စွာဘုရားတဲ့တလကံအသက်ကြီးတယ်ဆိုတော့တက်တူရွယ်တူပါဘူးမြတ်စွာဘုရားကလာတိုင်းလောက်ပဲကြီးတယ်ဒီလိုဆိုတော့ရှင်အနုရုဒ္ဓမထေရ်ကမြတ်စွာဘုရားရဲ့ငယ်တယ်ဆိုသလိုပါရှင်အာနန္ဒာမထေရ်ကြတော့မြတ်စွာဘုရားသခင်ကိုရောမြတ်မြတ်တက်တူရွယ်တူဟောပဲဒီလိုမှတ်ရအဲ့တော့ရှင်အနုရုဒ္ဓမထေရ်ရဲ့နောင်တော်အရင်ဖြစ်တဲ့မဟာနာမအဲ့ဒီမဟာနာမတိုက်ခင်ဝင်မင်းကြီးကမြတ်စွာဘုရားသခင်ကိုရောမြတ်နဲ့ပထမဆုံးတွေ့တဲ့အချိန်မှာပဲသောတာပန်ဖြစ်သူရောက်ရှိပြီးတော့နောက်ပိုင်းမြတ်စွာဘုရားကံစီကတ်လို့တရားဓမ္မတွေနာယူခြင်းနဲ့အရိယပုဂ္ဂိုလ်ရဲ့ဒုတိယအဆင့်မျိုးဖြစ်တဲ့တဂရကအဆင့်ကိုရောက်ပါလေမဟာနာမနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့အင်္ဂုတ္တရနိကေရုတန်ယုတ်တနိကေရုမှာသုတ်တန်တွေတော်တော်များများရှိဒီကနေ့ဘုန်းကြီးဟောမှာမဟာနာမသုတ်တန်ကိုအခြေခံဟောမှာဖြစ်တယ်။ဒီမဟာနာမသုတ်တန်ကြီးအင်္ဂုတ္တရနိကေဧကာတတကနိဗ္ဗာန်မှာလာရှိတဲ့သုတ်တန်တစ်ခုဖြစ်ပါတယ်။တရားရှိခင်တော်စင်ပရိသတ်ပေါင်းတို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကမဟာနာမလို့ဆိုရက်မိမိရဲ့နောင်တော်တာကိဝင်မင်းကြီးအားဘယ်သူဘယ်ပုံနေထိုင်ပင်ချောင်းဆုံးမဩဝါဒပေးခဲ့တာဘုန်းကြီးတို့တရားရှင်ကတော်စင်ပရိသတ်ပေါင်းတို့ဟာတို့တည်းမြတ်စွာဘုရားသခင်ကိုယ်တော်မြတ်ဆုံးမဩဝါဒပေးတော်မူခဲ့တဲ့ဗုဒ္ဓအလိုတော်ကြနေထိုင်ပြီးသိဖို့မလိုဘူးလားအေးမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့သာသနာတော်နဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမဩဝါဒဆိုအနွန်တရားမှတန်ဖိုးရှိတရားနာတယ်ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်ကိုရောတိုင်းရှင်တို့တော်ကထုတ်ဖော်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောခဲ့တဲ့တရားတွေသူတရားတွေကိုသမဂတိကအရှင်မြတ်တွေခံကကြားနာခံရနှစ်ပေါင်း2500ကျော်ကြာခဲ့တဲ့တရားဟာဒီကနေ့ရှိအောင်မှန်ကန်နေစေခင်မိနေစေပဲဖြစ်ပါတယ်။ဘာကြောင့်လဲ။ဓမ္မဆိုတဲ့အတိတ်တွေကသူ့တဘာဝအတိုင်းဓမ္မလို့ဆိုတာတဘာဝအတိုင်းရှိနေတဲ့တရားတဘာဝအတိုင်းရှိနေတာတကယ်အဖြစ်မှန်ကိုဟောထားတာဖြစ်တော့ကြောင့်ထိုဓမ္မသည်ဘယ်တော့မှပြောင်းလဲမှာမဟုတ်ပါဘူး။သစ္စာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့သစ္စာတရားသည်သာဝရမှန်ကန်နေမှာဖြစ်ပါတယ်။သစ္စာဘုရားကသစ္စာ၄ပါးဟောကြားခဲ့တယ်။အေးနှစ်ပေါင်း2500ကြာလို့သစ္စာ၄ပါးနဲ့မကဘူးသစ္စာနောက်ထပ်တစ်ပါးတိုးဖို့လိုလာပြီလို့ဒီလိုများရှိနိုင်ပါမလားမရှိနိုင်ဘူးမြတ်စွာဘုရားဟောခဲ့တဲ့တရားသစ္စာ၄ပါးဟာ
ဘယ်ဖြစ်ဘယ်ကာလဘယ်ကဘာမှာပဲဖြစ်ဖြစ်သစ္စာ၄ပါးပဲရှိသောသစ္စာ၄ပါးဟာသာဝရမှန်တယ်လေရသော်ဘုရားသခင်ကိုယ်တော်မြတ်ကသောကပရိဒေဝဒုက္ခဒေါမနတလို့ဆိုရက်လူလောကသူ့ဘဝရဲ့အနိဋ္ဌာယုံတွေကိုကြော်လွှားဖို့မဂ္ဂင်၈ပါးအရှင်တရားကိုဟောခဲ့တယ်အေးဒီမဂ္ဂင်၈ပါးအရှင်တရားဆိုတဲ့တရားတော်ဒီဟာကလွန်ခဲ့တဲ့နှစ်ပေါင်း2500ကလူတွေနဲ့အံကြဟောတာဒီကနေ့ခေတ်လူတွေနဲ့တော့အံဝင်ခွင့်ချက်မဖြစ်တော့ဘူးလို့ညှင်းပယ်စရာများရှိပါအောင်မလားမရှိဘူး။ဘာကြောင့်လို့ဆိုရင်ယေဆောဘုရားဟောခဲ့တဲ့တရားဟာလောကမှာတတ္တဝါတွေရှိနေတဲ့၍မှန်းနေအောင်ပါပဲ။ဒါကြောင့်မလို့ဓမ္မဆိုမှန်ကန်တဲ့သဘာဝဘယ်တော့မှကြောင်းလည်းမရှိမှာမဟုတ်ဘူး။အစင်သာဝရမှန်ကန်တဲ့နိဗ္ဗာန်ကိုရောက်ချောင်းလမ်းစဉ်ကိုလည်းယေဆောဘုရားတကယ်ကိုရောမြတ်ဒီအပြည့်အစုံဟောထားပြီးသားဖြစ်ပါတယ်။အေးဒါကြောင့်မို့လို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေနာယူမှတ်သားပြီးတော့မိမိဘဝအသုံးချသွားဖို့လိုအပ်ပါတယ်။တရားနာတယ်ဆိုတာမြတ်စွာဘုရားကသူ့ကိုဘယ်လိုအကြံဉာဏ်ပေးခဲ့လဲဘယ်လိုဆုံးမဩဝါဒလဲပေးခဲ့တယ်။သူတည်းပဲဘုရားရဲ့အဆုံးအမဘယ်လိုလိုက်နာရမယ်ဆိုတာဒီအသိဉာဏ်လေးတွေမိမိတို့တန်တန်မာရလာအောင်တရားကိုနာကြရတာဖြစ်ပါလား။ယသောဘုရားသခင်ကိုရောမြတ်အာယုံပြုပြီးတော့ရှိ။လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကတက္ကတိုင်းကပိလဝုနေပြည်တော်အနီးမှာရှိတဲ့ဤဂျောဒတာကီဝင်းမြင်ပိုင်တဲ့ဥယျာဉ်ကြီးထဲမှာဆေတော်မျိုးတော်တွေကစုပေါင်းပြီးတော့ဆောက်လုပ်ထားတဲ့ရွှေကြောင်းတော်ကြီးမှာသတင်းသုံးနေပါလေ။အာလုံးဤဂျောဒရဲ့ကျောင်းတော်လို့ပြောလို့ဉာဏ်ပြန်အဲ့ဒီဒီကြောတော်ကျောင်းတော်ကြီးမှာသင်တုံးနေတဲ့အချိန်ယသောဘုရားသခင်ကိုရောမြတ်အနိဗ္ဗာန်မှာရှိကြတယ်။ယသောသောယဟန်တော်များသည်ရှင်တော်မြတ်ဖရာအတွက်သင်္ကန်းတစ်ထည်ချုပ်ကြတယ်။ယသောဘုရားလည်းပဲသင်္ကန်းတော်ကိုချုပ်ဝတ်တယ်ဆိုတာဒီတုံးတန်အရာသိရတယ်ယဟန်တန်ဃာတွေအားလုံးမှာစုဝေးပြီးတော့မြတ်စွာဘုရားသင်္ကန်းကိုဝိုင်းပြီးတော့ချုပ်ကြတယ်ဆိုကြတယ်။ရှင်းတော့ကသင်္ကန်းချုပ်တယ်ဆိုတာအားလုံးဝိုင်းချုပ်ကြရတယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့ခေတ်မှာတော့အချုပ်ဆက်တွေကမရှိသေးဘူး။ချုပ်ဆက်တွေမရှိဘူး။မရှိတဲ့အခါကျတော့သင်္ကန်းချုပ်ဖို့ရကားပေါင်ချက်ကြီးတွေလောက်တာအသားနဲ့ရိုက်ပြီးတော့ရသော်ဘုရားသခင်ကိုရောမြတ်ရဲ့သင်္ကန်းအတိုင်းသာပမာဏတိုင်းအသားနဲ့ပြုလုပ်ထားတဲ့ကားပေါင်ချက်ကြီးတွေလောက်ထိုကားပေါင်ချက်ကြီးတွေမှာပိဿအနံများကိုဆွဲပြီးတော့အလျားအနံကျိုးများချီပြီးထိုကားပေါင်ချက်ကြီးမှာသင်္ကန်းပုံစံကြအောင်ယဟန်တော်တွေဟာဝိုင်းဝန်းပြီးတော့ချုပ်ကြရတယ်အဲ့ဒီကားပေါင်ချက်ကြီးကိုပါဠိလိုကတိနာလို့ကိုယ်ကကချိန်ဆိုတဲ့စကားလုံးကအဲ့ဒီကလာခဲ့တယ်နော်ပင်ငန်းချုပ်တဲ့ကားပေါင်ချက်ကြီးပုံစံပေါ်ထားတဲ့ကားပေါင်ချက်ကြီးအဲ့ဒီကားပေါင်ချက်ကြီးမှာမြတ်စွာဘုရားသခင်ကိုရောမြတ်အတွက်ဒကာဒကာမများလှူထားတဲ့အစများကိုဆက်ဟပ်ပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ဘုယုံ3000လောက်တဲ့ပင်ငန်းမယားမျိုးကိုယဟန်တော်တွေဟာဝိုင်းဝန်းပြီးတော့ချုပ်ကြတယ်တဲ့အဲ့လိုဝိုင်းချုပ်ပြီးတဲ့အခါသင်္ကန်းမှာဆိုးလို့အယောင်ကောင်းကောင်းဖြစ်အောင်ဆိုးပြီးတော့ရသော်ဘုရားသင်္ကန်းဖြည်းဖြည်းအောင်ဆောင်ရွက်ကြအဲ့ဒီအချိန်မှာမဟာနာမဆိုတဲ့တိုက်ခင်ဝင်မင်းကြီးကယဟန်တော်များစွာဟာစုပေါင်းပြီးတော့ရသော်ဘုရားသင်္ကန်းကိုချုပ်နေကြတယ်သင်္ကန်းပြီးတာနဲ့တပြိုင်နဲ့မြတ်စွာဘုရားသခင်ကိုရောမြတ်ဒီခီးဒေသစာရီကြွချင်နေမယ်သုံးလတော့မြောက်တဲ့အခါသင်္ကန်းချုပ်ပြီးတာနဲ့တပြိုင်နဲ့မြတ်စွာဘုရားသခင်ကိုရောမြတ်သူသင်္ကန်းကိုဝိယုံ3000တို့ခီးဒေသစာရီကြွချင်နေတယ်ဆိုတဲ့ဒီသတင်းကိုရမဟာနမတ်သာကိမင်းကြီးဟာလည်းနေမကောင်းခံမဲ့တာဖြစ်လို့ဘုရားမြတ်စွာဘုရားမရောက်တာကြာပြီ
နေကောင်းချမ်းသာလာတဲ့အခါမှာမြတ်စွာဘုရားတခင်တော်တော်များကလည်းသင်္ကန်းချုပ်ပြီးတယ်နဲ့ခရီးဖြတ်တော့မယ်ဆိုတော့မဟာနာမတိုင်းရှင်မင်းကြီးဒီမြတ်စွာဘုရားထံရောက်ရှိပြီးတော့လာအေးလာပြီးတော့မြတ်စွာဘုရားတခင်ကိုတော်များကအယုဒေလုံးမြတ်လို့ရှိခိုးပြီးတော့ရှောက်ထားတယ်ဒုဒ္ဓမေတံဗန္တိဘဂဝါတံဘဟုလာကိရဘိက္ခုဘဂဝတောစေဝရကမ္မံကရောတိနိဋ္ဌိတာစေဝရောဘဂဝါဒေမာတံဣစိယေနသာရိကံသရိတတိတိဗတ္တိရှိခုံတော်သခင်ရှင်တော်မြတ်ဖရာတံဘဟုလာမြတ်ပြလာကုန်သောဘိက္ခုယဟန်တော်တို့သည်ဘဂဝတောမြတ်စွာဘုရားတခင်ကိုရောမြတ်ကြီးစိဗရာကမ္မံသင်္ကန်းချုပ်ခြင်းမူကိုကရောတိကိရပြုလုပ်၍နေကြပါသလဲဘဂဝမြတ်စွာဘုရားသည်နေတိတစိဗရောသင်္ကန်းချုပ်ကြီးသည်ရှိသောဒေမာသုစေယနာသုံးလလွန်သောအခါကာလ၌စာရိကံဒေသစာရိကျွတ်ချီခြင်းကိုစရိတ်တတိတိကျွတ်ချီလက်တံဟု၍မေမယတတိတော်သည်သူတံသရင်စကားကိုကျမ်းနာအပ်ပါပေတော်၏မြတ်စွာဘုရား။ဟိုရှင်တော်မြတ်ဖရာရှင်တော်မြတ်ဖရာသင်္ကန်းချုပ်ပြီးလို့ရှိရင်သုံးလကြာတဲ့အခါမှာသင်္ကန်းချုပ်လို့ပြီးသွားတဲ့နောက်ခီးဒေသစာကိုဖတ်မယ်လို့တတိတော်သရင်ကြားရပါတယ်။ကေနနုခောပန္တိဝိဟာရေနကေနနုခောပန္တိဝိဟာရေနတေသံသောဗန္တိဘဂဝါနာနာဝိဟာရေနဝေရတံကေနသံဝိဟာရေနဝိဟာတဗံဗန္တိရှိခုံးတော်တကယ်ရှင်တော်မြတ်ဖရာနာနာဝိဟာရေအမျိုးမျိုးသောနေထိုင်ခြင်းတို့ဖြင့်ဝေရတံနေထိုင်၍နေကြရပါကုန်သောတေသံသောသူတပည့်တော်တို့အားကေနဝိဟာရေနဘယ်ကဲ့သို့သောနေထိုင်ခြင်းဖြင့်ဝိဟာတဗံနေထိုင်ခြင်းငါသင့်လျော်သည်အတ္တဖြစ်ရပါသည်။ဤတိဤလိုမဟာနမောမဟာနာမအမည်ရတဲ့သာကိဝေမင်းကြီးသည်ဧတဝသနံဤကဲ့သို့သောအမိပု္ပ္ပစာစကားကိုအဝောစာကောင်းစွာမဲ့သည်တယောက်ကြားခဲ့ပါပြီတည်းသည်အရှင်ဘုရားတဲ့အရှင်ဘုရားခီးထွက်တော်မယ်လို့တပည့်တော်များသတင်းကြပါလေ။အဲ့တော့တပည့်တော်တို့လူ့ဘဝမှာနေချရတဲ့ပုဂ္ဂိုလ်တွေဟာနေပုံနေနည်းအမျိုးမျိုးသောနေထိုင်နည်းဖြင့်နေထိုင်နေကြပါလေ။ဘယ်လိုနေခြင်းမျိုးနဲ့နေမှအကျိုးရှိမလဲ။ဆိုတဲ့မေးခွန်းလေးကိုမေးလိုက်တာ။မဟာနာမဆိုတာသာကိဝေမင်းတွေထဲမှာထင်ရှားတဲ့မင်းတပါပဲပတိမုဒ္ဒရာမြတ်စွာဘုရားသခင်ကိုရောမြတ်လက်ထက်တော်ခကလာတော်မှာဥပဒကဒါယကတယောက်ဒီမြတ်စွာဘုရားသခင်ကိုရောမြတ်မှုရှိတဲ့ယဟန်သံဃာတို့အားအလွန်မမြတ်လာတဲ့အရသာရှိတဲ့ဘောဇဉ်အာဟာရပြားကိုဆက်ကလူတန်းတာမြတ်စွာဘုရားသခင်ကိုရောမြတ်ကထိုဥပဒကအားပန္တိတ္ထာယကဣတရက်ဘွယ်သူဖြင့်ချီချူမြောက်စားခဲ့တာကိုအားကြပြီးတော့တပည့်တော်နဲ့တောင်ပွင့်တော်မူတဲ့မြတ်စွာဘုရားရဲ့ဆံမှာဒီလိုခုံပြုတ်ခံရတဲ့ပုံပုံမျိုးဖြစ်ပြရစေပါလွန်ခဲ့တဲ့ခဘာတသိန်းလုံးကဘဒုဗုဒ္ဓရာမြတ်စွာဘုရားထံမှာစုပန်ခဲ့တဲ့ပုံပုံကောရောမြတ်စွာဘုရားပွင့်တော်မူလာတဲ့အခါမှာဘုရားရဲ့ညီတော်ဝမ်းကွဲနောင်တော်ဝမ်းကွဲပါရွေးတော်ရဲ့သားဖြစ်လာပြီးတဲ့နောက်မြတ်စွာဘုရားသခင်ကိုရောမြတ်သည်ရှစ်ဝါမြောက်မှာဝေရင်စာပြီမှာဝါကတ်အဲ့ဒါလိုဝေရင်စာပြီမှာဝါကတ်တဲ့အချိန်မှာမန္တသားကြီးရဲ့နှောက်ရှက်မှုထဝေရင်စာပုံတန်းကြီးကမေးလျော့ဝေရင်စာပြည်ကြီးကလည်းအစာရေစာခေါင်းပါပြီးတော့ငတ်မွတ်နေတဲ့အချိန်ဖြစ်လို့မြတ်စွာဘုရားသခင်ကိုရောမြတ်တန်ဃာတော်အရှင်မြတ်တွေနဲ့အကျူတွေကဆွမ်းခံလို့မရဘူး။ဒကာဒကာမပေါင်းတော်ကောင်းတို့ကဆွမ်းမလောင်နိုင်ကြဘူး။အဲ့တော့ဟိုဥတ္တရပထဆိုတဲ့မြောက်ပိုင်းတယ်ကနေပြီးတော့မြင်းသာရောင်းတဲ့ပုဂ္ဂိုလ်တွေ။မြင်းကုန်တဲ့900တို့က
ဝိရိသပြေကမ်းမှာစခန်းချပြီးတော့မြင်းစာချုပ်နေအလုံးလောက်ပါလာရဟန်းတန်ခါရရဝိရိသမျိုးနဲ့ဆွမ်းခံပါရတဲ့အခါကျတော့အဲ့ဒီမြင်းကုံတွေတွေထန်သွားပြီးတော့ဆွမ်းရတော့မြင်းစာချုပ်နေကိုတနေ့လင်းတစ်ပါးနှစ်ကွမ်းစာနှစ်ကွမ်းစာကြမြင်းတွေကိုအစာနဲ့နဲ့လျှော့ကျွေးပြီးတော့ရဟန်းတန်ခါရများကိုလောင်းရတယ်တဲ့အဲ့ဒါမြတ်စွာဘုရားသခင်ကိုရောမြတ်နဲ့အဲ့ဒီကိုမြင်းစာချုပ်ပုံပြရနော်ထိုမြင်းစာချုပ်မြင်းနေကျွေးဖို့ဆိုပြီးတော့ဂုံတွေတွေကအဲ့ဒီကနေခွဲပြီးတော့ပြန်လာရဟန်းတန်ခါများမြင်းစာချုပ်ကိုယူလာပြီးတော့ဝိရိသာဒလေရုကုသိမန္တအနိမရှိတဲ့ကျောင်းလိုက်ထဲရောက်တဲ့အခါကျတော့ထိုမြင်းစာချုပ်လေးကိုဆုံထဲမှာထည့်ထောင်ပြီးတော့ဖြစ်တယ်လို့ဖုံးပေးသုံးဆောင်ရတယ်မြတ်စွာဘုရားသခင်ကိုတော်မြတ်အတွက်တော့ရှင်အနန္ဒာကကြားရင်းနဲ့အချိုးနဲ့ရောစပ်ပြီးတော့သူမြင်းစာချုပ်များကိုကြိတ်ပြီးတော့ကောင်းကောင်းမွန်မွန်ဆက်ကပ်တဝါခြင်းလုံးဘုရားကိုရှိတဲ့ယဟန်တန်ဃာတွေဟာသူမြင်းစာချုပ်နဲ့ပဲတဝါခြင်းလုံးဆွမ်းဖုံးပြီးတော့အချိန်ကုန်ဆုံးခဲ့ကြရပါလေဝါလာကျွတ်တဲ့အခါကျတော့သစ္စာဘုရားသခင်ကိုရောမြတ်ကြီးဝိရိသပုံသားကြီးကိုနှုတ်ဆက်စကားမိန့်ကြားလို့တရားတော်မှာဟောပြီးတဲ့အခါမှာခရီးဒေသစာကြီးဆွဲပြီးတော့နောက်ဆုံးဘောမြင်တော်မူရာဒေသဖြစ်တဲ့တက္ကတိုင်ကပိလဝတိကိုရောက်အဲ့လိုရောက်လာတဲ့အခါကျတော့မဟာနာမတာကြီးဝင်းလေးကစဉ်းစားတယ်ဩဝါဒင်္ဂလဘုရားမှုရှိတဲ့တန်ခါတော်တွေဟာမြင်းစာကြုံနေပြီဖုံးပေးရတာဆိုတော့အာဟာရထမပြည့်ဝစားကြဘူးအစာအာဟာရချိုးတက်လာခဲ့ကြအဲ့ဒီအာဟာရထမပြည့်ဝသည့်အတွက်ကြောင့်ယဟန်တန်ကတော့များချမ်းမာရင်သိပြီးတော့မပြည့်စုံရတာအမတန်မုံမြတ်တဲ့အာဟာရတွေနဲ့ထိုယဟန်တော်တွေရဲ့ခန္ဓာကိုယ်ထဲမှာအစီဩဇာဗိုက်တာမင်ဓာတ်တွေပေါ့လေခုခေတ်လို့ပြောမယ်နော်အားဖြစ်စေတတ်တဲ့အစီအစိတ်အလွန်ကောင်းတဲ့အရသာရှိတဲ့စီကူးထောပတ်ဆိုတာမျိုးတွေငါဆက်ကပ်လူတန်းရလို့ရှိရင်ယဟန်တန်ဃာကြီးရဲ့ခန္ဓာကိုယ်ထဲမှာဩဇာတတ်တဲ့ကြီးပြီးတော့ပြန်လေးလမ်းဆန်းပြီးချမ်းမာရေးကောင်းလာမှာပဲစိတ်ကူးရပြီးမြတ်စွာဘုရားရှင်ကိုရောမြတ်အခုရှိတဲ့တန်ဃာတော်ရှင်မြတ်တဲ့အမတန်မမြတ်လာတဲ့အရသာရှိတဲ့စံခဲပဲဘောဇင်ပဏိတဘောဇဉ်လို့ခေါ်တယ်စီဥထောပတ်တွေနဲ့ဝမ်းမှန်ထားတဲ့အစာအာဟာရကိုလေးလက်ပတ်လုံးဖုံးပေးကိုရာမဟာနာမတာကိဝင်းမင်းကြီးကဖြစ်ပါတယ်လေးလက်ကပ်ပြီးတဲ့နောက်ကျတော့ကန့်လို့အားမရသေးဘူးလှူလို့အားမရသေးဘူးနောက်ထပ်လေးလက်ဖွင့်ပေးတော့ဘုရားမြတ်စွာဘုရားဆိုပြီးနောက်ထပ်တစ်ခါလေးလက်ထပ်ပင်တန်ခါတော်ရှင်မြတ်များဟာလည်းပဲအာဟာရချို့တဲ့နေကြတော့မဟာနာမတာကျူဝင်းမင်းကြီးဆက်ကတဲ့စီကူးထောပတ်နဲ့မွမ်းမံထားတဲ့အစာအာဟာရအရသာရှိတဲ့အစာအာဟာရဘုံမေသုံးဆောင်လို့အာရင်ကြည့်နောက်ထပ်လေးလက်ထပ်ပင်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကဆွင့်ပြုအခါလေးလက်ပြသွားတဲ့အခါလေးလက်ကြာသွားတဲ့အခါမှာနောက်ထပ်လေးလက်ထပ်ပြီးကပ်ပြရစီပါအောင်အာလုံးတနှစ်တည်းသုံးငါတည်ပြီးတော့မြတ်စွာဘုရားထံဖြစ်တောင်းပြီးတော့မဟာနာမတာကိဝင်းမင်းကြီးကယဟန်တော်များအားအစာအာဟာရတက်ပြေဝအောင်မွန်မြတ်တဲ့ဆွမ်းခဲပဲဘောဆင်ချွေးချင်းရတာဆရာပြားတွေကိုဆက်ကပ်ခဲ့ပါတယ်တဲ့အဲဒီဆက်ကပ်သူကိုအကြောင်းပြုပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကဧတရေကံဘိခဝေမမသာဝကာနံဥပါဒကာနံပဏိတတာယကာနံယတိတံမဟာနာမောတကောဒိခဝေချစ်သာယံတို့မမောငါဘုရားဤသာဝကံတတိသာဝကဖြစ်ကြကုန်သောပဏိတတာယကာနံမွန်မြတ်သောအရာသာရှိတဲ့အစာအာဟာရကိုပေးလူတတ်ကြကုန်သောဥပါဒကံယရနာသုံးရမျက်စိကတဲ့ဥပါဒကတာယကာတို့တွင်ယတိတံမဟာနာမောတကောအရှင်မဟာနာမမြရတဲ့တာကိဝိမင်းကြီးသည်အထီးစင်စစ်မတွေ့ရှိပါပေ
ေဒံဧသောဤမဟာနာမအမည်ရတဲ့တာဂိဝင်မြင်းကြီးသည်အေကံအေကောမြတ်ဆုံးအသာဆုံးဖြစ်ပါပေတော့ဤတိတဘဂဝါရှိခိုးနာသည်ခင်ရှင်တော်မြတ်ဖရာသည်အဝောသာကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါပေသတည်းအေးအလွန်မြတ်တဲ့မွန်မြတ်တဲ့အရသာရှိတဲ့အစာအာဟာရကိုလှူတဲ့နေရာမှာစံထားရတဲ့ပုဂ္ဂိုလ်ထွေးချွန်သောပုဂ္ဂိုလ်ဆိုပြီးတော့ဧတရက်ွယ်လို့ရှိချီချူးခံရတဲ့မဟာနာမသာကိုင်းတစ်ဖက်ကကြည့်မယ်ဆိုရင်အဲ့ဒီမဟာနာမဆိုတဲ့တာကိုင်းမင်းဟာဘုန်းကြီးတို့တရားနာပရိသတ်တွေမှတ်မိကြပါလေအသေးနဲ့ဒီသဒ္ဒလမင်းကြီးကမြတ်စွာဘုရားနဲ့ဆွေမျိုးတော်ချင်းတို့တာဂိဝင်မင်းသမီးတရားကိုတောင်းတဲ့အခါမဟာနာမတာဂိဝင်မင်းကြီးရဲ့သမီးတော်ဝါသဘတ်ခတ္တိယဝါသဘတ်ခတ္တိယဆိုတဲ့မင်းသမီးကိုပသိန္ဒရီကောသလမင်းကြီးထံဆက်လိုက်အဲ့ဒီဝါသဘတ်ခတ္တိယရဲ့အမေကတော့မင်းမျိုးတဲ့ကမဟုတ်ဘူးတဲ့ကျွန်မမျိုးကျွန်မျိုးတဲ့ကနာခမုန်တာလို့ခေါ်တဲ့ကျွန်မကငွေးတာဖခင်ကတော့မဟာနာမင်းကြီးပေါ့အဖေဘက်ကအမျိုးမြတ်ပြိမဲ့လို့အမေဘက်ကအမျိုးယုတ်တိုက်ကွေမင်းကြီးရဲ့မာမာနာကသူတို့အမျိုးသူများနဲ့မဆက်ဆက်ခြင်းနေ့အတွက်ကြောင့်ဆိုနာခမုန်တာရဲ့သမီးဖြစ်တဲ့ဝါသဘခတ္တိယကိုတိုက်ကွေမင်းသမီးအစ်စ်ရောင်ဆောင်ပြီးတော့သောတနာမင်းကြီးကိုပေးလိုက်အဲအဲ့ဒီဝါသဘခတ္တိယကနေပြီးတော့တားတော်လေးတစ်ပါးထွန်းကားတဲ့အခါကျတော့ဝိတ္တတုပလို့ခေါ်တယ်။အဲ့ဒီဝိတ္တတုပအရွယ်ရောက်လာပြီးတဲ့အခါကျတော့သတိနေရီကောသလမင်းကြီးကစစ်သူကြီးရာသူစစ်ဘုရုပ်ကြီးရာသူပေးထား။နောက်ဆုံးကောသလမင်းကြီးကအသက်80အရွယ်ရောက်တဲ့အခါကျတော့ဒီခကာရာယနလို့ဆိုတဲ့အဲ့ဒီအချိန်မှာဘန္ဓုလာဆိုတဲ့စစ်သူကြီးရဲ့တူဒီကခါရယနာဆိုတာကစစ်သူကြီးရာသူရပြီဝိတ္တုပကတော့အိမ်ရှိမင်းသားအရာမှာရှိတယ်ဒီကခါရယနာကအသိတရီကောသလမင်းကြီးပေါ်မှာသူ့ရဲ့ဦးလေးအရင်ဖြစ်တဲ့ဘန္ဓုလာစစ်သူကြီးကိုအကြောင်းရှာပြီးတပ်ပြရခေါင်းလာဆိုပြီးတော့ရန်ညှို့ဖွက်ရန်ညှို့ဖွက်ပြီးတော့သူအချိန်မှာမြတ်စွာဘုရားသခင်ကိုရောင်မြတ်နဲ့ပသိနေတိကောသလမင်းကြီးတို့မေတာတုပဆိုတဲ့တာကိဝင်မင်းနေရဲ့ဤခုံးရွာနေတဲ့ကအကြောင်းတကြောင်းမှာစကားပြောပြီးတော့နေတဲ့အချိန်စစ်တပ်ကြီးကိုပြန်ခောက်သွားပြီးဝိတ္တတုပကိုမင်းမြောက်လိုက်တယ်အဲ့လိုဝိတ္တတုပကမင်းဖြစ်သွားတဲ့အခါကျတော့တစ်ချိန်လုံးကကပိလဝုကိုသွားလဲတဲ့အခါမှာတာဂိဝင်မင်းကြီးရဲ့ပြုမှုမှုကိုအင်မတန်မှစိတ်ဆိုးပြီးတော့အဲ့ဒီချိန်ကရန်ညှိုးထားကြတာဒီခါမှာသွားခလဲစားချေတာဂိဝင်မင်းကြီးအားလုံးဝိတ္တတုပါကသွားရောက်ပြီးတော့သတ်ဖြတ်တယ်အဲ့ဒီသတ်ဖြတ်တဲ့အချိန်မှာတာဂိဝင်မှန်သမျှတယောက်မှမချန်တဲ့ကလေးတွေရောပါတွေရောအကုန်လုံးကားနဲ့ခုတ်တတ်ပြီးတော့တိုက်ကွေမင်းနေရအမျိုးတုံးသွားတော့အောင်ဝိတ္တိပဘေးရန်နဲ့ဒုက္ခခံလိုက်ကြရတယ်သို့တော်လည်းပဲသူ့ရဲ့ဘိုးတော်တော်တဲ့မဟာနာမတိုက်ကွေမင်းကြီးကိုတော့အန္တရာယ်မပြုစေနဲ့မဟာနာမတိုက်ကွေမင်းကြီးနားမှာနေတဲ့တခြားတိုက်ကွေမင်းသားတွေကိုလည်းပဲမတတ်ရဘူးလို့အမိန့်ထုတ်ထားသည်ပဲတော့မဟာနာမတိုက်ကွေမင်းနဲ့အတူတကွာရှိနေတဲ့တိုင်ကျဝင်နေတာလွတ်ပြီးကျန်တဲ့ပုဂ္ဂိုလ်တွေအကုန်လုံးဖေသွားကြတယ်။တိုင်ကျဝင်နေမျိုးတုံးအောင်လုတ်ပြီးတဲ့အခါမဟာနာမလို့ဆိုတဲ့သူ့ရဲ့ဘိုးတော်တိုင်ကျဝင်မင်းကြီးကခန့်ပြီးတော့ခေါ်လာတယ်။ခေါ်လာတော့အဲ့ဒီတိုင်ကျဝင်တိုင်ကျဝင်နေဆိုတာတက်ကြပြီဆိုတာဒီကနေ့အထိအောင်ဇာတိမန်ကအလွန်ပြင်းထန်တာ။ဒီကနေ့ဒီဘောတိုင်ကမှာသက္ကယဆိုတဲ့အမျိုးတွေရှိနေသေးတယ်နော်။ပုံလေးတိုက်တွေဘာတွေမှာသက္ကယ press တို့ဘာတို့အဲ့လိုရေးထားတာ
အကြလူမျိုးဆိုတာဒီကနေ့ပဲသူတို့ကသီတိတန်တန်နေတယ်နေဝရီလူမျိုးတဲ့ကတကြလူမျိုးတွေအဲ့ဒီမှာမဟာနာမတို့တာဂိဝေမင်းနေဟာအမတန်မာမာနရှိတဲ့အတွက်ကြောင့်ဝိတ္တူပါနဲ့တော့သူ့ရဲ့ကြီးတော်ပဲနဲ့ဝိတ္တူပါနဲ့သူတို့ပွဲတော်မတီးခြင်းဘူးတဲ့ဘာဖြစ်လို့လဲဝိတ္တူပါရဲ့အမေကညိုယိုမစစ်ဘူးကျွန်မညိုယိုတဲ့ကဒါကြောင့်မလို့အကယ်၍ငါသူနဲ့ပြူသူပွဲတော်မတီးရင်လည်းငါသတ်မှာပဲလို့ဆိုပြီးမဟာနာမတာဂိဉ္စမင်းကြီးကနမ်းမှာပွဲတော်ကြည့်ဖို့ခေါ်တဲ့အခါအေးခန္ဓာကိုယ်ကညင်နွမ်းနေလို့ရေချိုးပြရစေအောင်ဆိုပြီးအနီးနားမှာရှိတဲ့ရေအိုင်ကိုသွားရေချိုးရေချိုးရင်းကနေပြီးတော့ကဲဒီလိုဆန်းသိမ့်တဲ့ပုဂ္ဂိုလ်နဲ့တူတူခမင်းစားတာတေရမလည်းကောင်းပါသေးတယ်လို့ဆိုပြီးတော့သူ့စတုံးညာစတုံးကိုပဲခြေမှချညက်ပြီးတော့ခြေထဲမှာငုတ်ပြီးနေလိုက်တယ်အဲ့လိုငုတ်ပြီးနေလိုက်တဲ့အချိန်မှာဟိုးနဂါပြေကနဂါမင်းကြီးကသိတော့မဟာနာမသာဂိဝေမင်းကြီးကိုနဂါပြေခေါ်သွားတယ်နဂါပြေမှာ7နှစ်ကြာနေမဟာနာမသာဂိဝေမင်းကြီးရေချိုးနေတာကြာလိုက်တာမလာဘူးမလာဘူးနဲ့လိုက်ပြီးတော့ရှာရှာလို့မတွေ့တော့ရှားလို့မတွေ့တဲ့အခါမိတို့တွေနဲ့ဒူရီချားတယ်လိုက်ရှားတော့လည်းမတွေ့တဲ့အခါကျတော့အေးဖက်ပြေးသွားပြီနဲ့ဒူတယ်လို့ဆိုပြီးတော့ဝိတ္တူကလက်လျှော့ဝိတ္တူကလက်လျှော့သွားအေးအဲ့ဒါကလို့နောက်ပိုင်းမှာရသော်ဘုရားသခင်ကိုရောမြတ်သက်တော်80အရွယ်ရှိတဲ့အချိန်မှာတာဂိဝေမင်းကြီးတတ်ခံရပြီးတော့မဟာနာမတာဂိဝေမင်းကြီးဟာလည်းငကားပြေမှာ7နှစ်ကြာနေသွားတယ်လို့ဇာလန်ကအဲ့ဒီမှာဆုံးတာနော်အဲ့ဒီမဟာနာမတိုက်ကြီးမင်းကြီးဟာမြတ်စွာဘုရားသခင်ကိုရောမြတ်နဲ့တွေ့တယ်အချိန်မှာဟောဒီမေကုံတွေကိုမေးတာဒေသနောပန္တိဘဂဝါဒေသနောနာနာဝိဟာရေဝိရတံကေနတဝိဟာရေနဝိဟာတဗံဗန္တိရှိကုန်သောသခင်ရှင်တော်မြတ်ဖရာနာနာဝိဟာရီအမျိုးမျိုးသောနေထိုင်ရင်းလို့ဖြင့်ဝိဟာရတံနေထိုင်ကြရပါကုန်သောစေတံတော်ထိုတိတော်တို့အားခေနာဝိဟာရနာပဲနေထိုင်ရင်းမျိုးဖြင့်ဝိဟာရရသဗျာသခင်ကိုရောမြတ်တံချင်းကပ်ပြီးတော့နေထိုင်မှုအမျိုးမျိုးနဲ့နေတဲ့တပည့်တော်ဟာတပည့်တော်တို့ဟာဘယ်လိုနေထိုင်ခြင်းမျိုးဖြင့်နေထိုင်ရင်ကောင်းပါမလဲမြတ်စွာဘုရားအဲဒီလိုကြောက်ကြတဲ့အခါကျတော့မြတ်စွာဘုရားတခင်ကိုယ်တော်မြတ်ကအာရုတရုမာနာမဣတံခောမာနာမဒုက္ခကံပတိရူပံကုလဗုဒ္ဓနာယံတရတံဥပသင်္ကမိတဝါပုစ္ဆေယတာဧသနောပန္တိနာနာဝိဟာရိဝိဝရတံကေနတာဝိဟာရိနဝိဟာတဗံမဟာနာမမဟာနာမသာဓုသာဓုကောင်းလာပြီစွာကောင်းလာပြီစွာဒီမေကုံကိုမေးတာမြတ်စွာဘုရားတခင်ပြောတော်ကြတာသိကျေနပ်တယ်ဒါကြောင့်မလို့သာဓုခေါ်တော်မူတယ်တပည့်တော်တို့ဘယ်လိုနေရမလဲမြတ်စွာဘုရားတခင်ပြောတော်ကြတာနေထိုင်ခြင်းအမျိုးမျိုးနဲ့နေနေကြတဲ့တတိတော်တို့ဟာဘလို့နေရပါမလဲလို့ဘယ်လိုလုပ်မိတဲ့မိကုန်းနဲ့ပတ်သက်ပြီးတဲ့ကာလမဟာနာမဥမာနန္တသာဓုကောင်းပါပြီစွာကောင်းပြီစွာကုလဗုဒ္ဓနာအမျိုးကောင်းသာဖြစ်ကုန်သောသင်္တန်ဒုမာကံသူတင်တို့အားဗန္တိရှိကုန်သောသခင်ရှင်တော်မြတ်ဖရာနာနာဝိဟာရိအမျိုးမျိုးသောနေထိုင်မြင်တို့ဖြင့်ဝိဟာရတံနေထိုင်၍နေကြရပါကုန်သောသေတံတို့ထိုတပည့်တော်တို့အားခေနဝိဟာရနာပဲနေထိုင်ခြင်းဖြင့်ဝိဟာတကံနေထိုင်ခြင်းသည်အတ္တဖြစ်ရပါသနည်းဤသည့်လောကဝန္တံမြတ်စွာဘုရားကခင်ကိုရောမြတ်ကိုဥပသင်္ကမိတ်တော်ချင်းကား၍ယံပုတ်စေရာခအခြင်းမေးမြန်းကြရကုန်ရ၏ဧတံဤကဲ့သို့
may nhanh đi kula bodhan nam yêu con nam chị con nói cho ma gắn tên nữ a bé đi rượu bằng tên đi lia ba công nhân là ba vi đôi đi đi đâu ra ba chị con nói đấy khi sinh năm nhà khai á đi a vô gia công gió mà đi hoa gia đồng ghé ba vi đi A nhiều bóng đá đi chứ đi là đi lưu bê gông bê đá à nó đi ám mắt xì liều này có như đi ác chân kênh đưa ra xem bây giờ bóng đồ lại đây đi mì đồ cố về sức cắt đẹp xa rõ như đi ra về mà về xin thầy á cái gì đó được cơ lưu nì á mà lê thầy á cú tù dạo cơ lưu nì á mà mê tên mình lắm mê tên này đó mà nó mắt tay kìa mình nhìn gặp nhất xong giá thì kênh cổ này tươi đẹp không cái gì đó được lo cả mà nề cha là già nhiều nhiều đấy cái gì cái này phải luôn nề cha thế giáo về luôn cái gì vậy họ là giáo y về y cái gia đình nề cha là họ lắm ở chăn lâu ngày nề lâu nề cha không có gì là nề gì lâu ngày ăn thì ở chỗ ba đi nè chân công nề là nề sinh ra cái này cũng phải luôn nề cha thoái vậy nên ít này nên mà chút này còn phải đi nữa thành công đấy nên thế luôn đi mà chút là để ở gần chút gì có nhiều chăng là gia này mà lấy được lấy không nhiều đó các bạn lưu ý anh em muốn cái gì nhiều nhiều để nề cha đấy bây giờ thì ta chạy đến đâu là bây giờ cái gì tâm nhau nhau này mình đi vui lắm cái ngang ngang lâu lâu thì cô cười anh em đấy gì đấy mà thành công hai phần lục thành công đi rồi mình đi giả đi lại có một số thì cho nó để cho đấy mà nếu đi rồi đấy thì mình lại trong nhau ta sẽ phan gì đã đi lên để thành công đi đó đó các mà lưu đi hà nếu không nên đi nhiều nhiều nên đi chả ở đây luôn nhiều nhiều nên đi đấy nên đi gì đấy mà phải luôn nên đi cả mà chú sĩ để nên đi đấy mà nhất là bây giờ đại kinh của ông nhà người sau thay đấy tham à nhất là bây giờ đại kinh của ông nhà cả ta đủ khổ đau buồn đấy ta cho khổ mà hà nam mà ở ra đây có họ đi nó ở ta cho mà hà nam mà u mà nam ta cho ta ra đây ác gì để không có đi ở ra đây có luôn anh cái xã hội chỉ trên này họ đi trên trên này thì chỉ ba vị rồi ác ta đó dùng chi trên lối xuống này ra để làm mà xí để bốc đi. À ra được có kết ra ông nhà ông chi trên này thì nào họ đi mà xí ba về. Ê cái lối này em lấy lối xuống nhất xong nhà cả. Thật ra để ở xí để đủ mắt, mắm mắm gan gan, ở chỗ bộ chiếc bộ gì này nè. Tao nhu chăn là để gỗ ra để ác chị để đu gà đa chị để nài ra để ác mà chị để đu gà mà chị để nài gang gang ít chịu yêu chị gin lưu sô để phát đạt đấy ơi đi phát đạt đấy ăn chị mà ông nhìn nài nè ara ra video ara để gỗ gỗ đi nó phụ đi đó ara ra video ado ado video chị để phụ gỗ đi ả ra là cô chú sĩ bà cô phía trong dì là dì hò đi xì cô tì đọc chí yì đè phô cô đi nó ả ra là cô chú sĩ bà cô mà phía trong dì là dì hò đi xì xì mẹ tình xì bà vi rồi lâu nà vì đi à xì đè phô cô à có nhu chăn là dì phía trong dì đè tiên yì nê đè phô cô lâu nà vì đi à kinh mẹ đè phô cô đi có nhu chăn là dì phía trong dì này mù đá giá bà lộ vì đi à lè xì à lè Upadita tati arare goho di no mokha tati Upadita tati kaya chenye no tati shire Poko di arare go kongyu chanda do go chiste tati Adi sinze mende jiva vira i mokha tati Mi yok ni de tati shire poko ka Arare go kongyu chanda go chiste tati no ho di ne shiva Ayaya ma tati shiya me Tati teya ne shiya tadi à nhớ các vị đó thiên địa mà mấy giáo ni đệ tadi chỉ để phục vụ mà ông như này luôn. Tam ai đó ở ra để go họ đi nó à tam ai đó chỉ chỉ mu tam đi chỉ để phục vụ đi ở ra để go cầu như chăn là được hộ kỳ dễ đã đi họ đi sinh sinh là được sự bảo vệ rồi.
အာဓမာဟိတောသမာဓိကင်းမီတဲ့ပုဂ္ဂိုလ်ကအာရဏေကိုပြည့်စေတတ်ပြီးတော့ဟောဒီမဖြစ်ပါစိတ်ဓာတ်တည်ခြင်းဟုဖြစ်ရပါစိတ်ဓာတ်တည်ခြင်းနဲ့သမာဓိရှိပါတာလဲအောင်မြင်နိုင်တယ်သမာဓိမရှိဘူးမအောင်မြင်နိုင်ဘူးပညာဝါအာရဏေကိုဟောဒီနောတုပညာဝါပညာရှိတဲ့ပုဂ္ဂိုလ်ဒီအာရဏေကိုကောင်းကျိုးချမ်းသာတဲ့ဟုပြည့်စေတတ်ပြီးဟောဒီဖြစ်တော့ပြညောပညာမရှိတဲ့ပုဂ္ဂိုလ်ဒီအာရဏေကိုကောင်းကျိုးချမ်းသာတော့ပြည့်စေတတ်ပြီးနောဟောတိမဖြစ်ပါ။မြတ်စွာဘုရားတခင်ကိုယ်တော်မြတ်ကဘယ်လိုနေရမလဲတို့နေထိုင်နေအမျိုးမျိုးရှိတဲ့အထက်မှာဘယ်လိုနေရမလဲလို့ဆိုတော့အခြေခံတရား၅မျိုးကိုရှင်းဥဒ္ဒေပေါ်ဟောပါတယ်။အခြေခံတရား၅မျိုးကဘာတော့ဆိုလို့ရှင်တတ္တာယဝီရိယယတတိယသမာဓိယပညာယ ဘယ်လိုမျိုးပါလဲအဲ့ဒီ၅မျိုးမှမရှိလို့ရှင်မှန်ကန်တဲ့နေသည်အောင်မြင်ဖြစ်မှာမဟုတ်ဘူးဒါကြောင့်မလို့လူတိုင်းလူတိုင်းအခြေခံတရား၅မျိုးရှိရပါရှိရမလဲခံခံရင်ကျိုးယုံကြည်ခြင်းလို့ဆိုတဲ့တတ္တာတရားတတ္တာလို့ဆိုတာကယုံကြည်တာလေးတဲ့တတ္တာမဟုတ်ဘူးကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတာနဲ့တတ္တာ တတ္တတရားဖြစ်နေလို့ရှိရင်စိတ်ဟာကြည်နူးနေတယ်အဲ့ဒီကြည်နူးနေတဲ့အချိန်မှာဆိုလို့ရှိရင်နိဝရဏတရားတွေဒီနိတ္တနာမှာမရှိဘူးကာမဂုဏ်အာယုန်တွေကိုလိုလားတဲ့ကာမိစန္ဒကာမဂုဏ်အာယုန်တွေကိုလိုလားတဲ့ကာမိစန္ဒအာယုန်တွေပေါ်မှာရွှေရှာမုန်တီးတဲ့ပြပါတာစိတ်သွမ်းအင်းနေကြာဆင်းနေတဲ့ဖြစ်တာမိတ်တာ စိတ်တည်တည်ပြီးတဲ့ကာလနောက်တာပူပန်မှုရှိနေတဲ့ဥဒိစ္စပုဂ္ဂိုလ်သာဒီမိကျင်းရမယ်ကျင့်စေပေါ်မှာသံတရားတွေဝင်နေတဲ့ဝိသိကိစ္စဆိုတဲ့ဟောဒီနိဝရဏတရားတွေကျင်းနေတယ်တတ္တတရားရှိနေပြီဆိုလို့ရှိရင်အဲ့ဒီနိဝရဏတရားတွေကကျင်းနေတာအဲ့ဒါကလို့တရားတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ရတယ်တရားတရားမှာ အောင်မြင်ခြင်းရဲ့အကြောင်းတရားတစ်ခုပဲအရေးတည်ဆုံးတတ္တတရားပထမရှိရခွန်ကြီးတို့မျိုးပေါင်းသားမျိုးပေါင်းသမီးတွေခံခံရရုပ်အကျိုးကိုယုံကြည်တာလည်းပဲတတ္တတရားကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့စိတ်ဝင်စားနေတာလည်းပဲတတ္တတရားတတ္တတရားမိမိသဏ္ဍာန်မှာဖြစ်လာလို့ရှင်စိတ်အစဉ်ဟာကြည်လင်ပြီးတဲ့ကာလနေတယ် အဲ့ဒါလို့စိတ်အစဉ်ကြည်လင်ပြီးတော့နေတဲ့တတ္တတရားရှိဖို့လိုတယ်။တတ္တတရားရှိမှသာလျှင်မိမိဆောင်ရွက်တဲ့ကိစ္စတစ်ခုဟာအောင်မြင်နိုင်ပါလေ။နောက်တစ်ခုကဝီရိယ။ဝီရိယဆိုတာဘုန်းကြီးတို့မြေဝါသားမြေဝါမှုတွေ။ရောင်းရွယ်တာကိစ္စတွေလုပ်တဲ့အခါမှာလည်းဝီရိယရှိကြတာ။ဘယ်ကိစ္စတော့လုပ်လို့ กายิกวิริยะสิริกวิริยะสิริยะရှိရတယ်။ဒီနေရာမှာဘုရားမြတ်စွာမိန့်ကြားလိုတဲ့วิริยะကတော့အာကုသလနံဓမ္မနံပါဟနာယကုသလနံဓမ္မနံဥပသံပရာယကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့မကောင်းကျိုးကိုပေးတတ်တဲ့သိုးတရားတွေကိုဖယ်ရှားဖို့လုပ်လိုက်วิริยะရှိရမယ်။ ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ဖို့လုံလောက်ဝိရိယရှိရမယ်။အဲ့ဒီလုံလောက်ဝိရိယတို့ဆိုလိုပါတယ်။လုံလောက်ဝိရိယရှိရမယ်။မကောင်းတဲ့အကျိုးကိုပေးတတ်တဲ့အကုသိုလ်တရားတွေမိမိတဏ္ဍာမှာမဖြစ်လောင်ဖြစ်လာလို့ရှင်လည်းဖယ်ရှားနိုင်အောင်။မဖြစ်သေးတဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ပေါ်လောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုလည
ဘုန်းကြီးတို့အဘိဓမ္မာတရားတော်ကသတိဖြင့်ကုသိုလ်စိတ်နဲ့ရှင်းအကုသိုလ်စိတ်နဲ့မရှင်းကောင်းတဲ့စိတ်တွေနဲ့ရှင်းတယ်သောကနာစိတ်တွေနဲ့ရှင်းတယ်
တတိဆိုတဲ့နေရာမှာကုသိုလ်ကောင်းမှုပြုဖို့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုလို့ကောင်းမှုတွေပြုဖို့အမှတ်ရနေတဲ့တတိမိမိခန္ဓာကိုယ်မှာတကယ်ဖြစ်ပြနေတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့အမှတ်ရနေတဲ့တတိယုံဟိုးတတိပ္ပဏတရားတော်မှာလာတဲ့အတိုင်းပေါ့ကာယေကာယနုပတ္တိဝေရတိအာတာပိသမ္ပဇာနောတတိမဝိနေယလောကေဘိသာသောမနတ္တကာယနုပတ္တနာဝေရဏနုပတ္တနာစိတ်တနုပတ္တနာဓမ္မနုပတ္တနာတဲ့အဲ့ဒီအနုပတ္တနာတွေနဲ့ရှင်တဲ့တတိယုံအဲ့ဒီတတိယုံရှိရမယ်တတိမရှိလို့ရှင်တဲ့မအောင်နိုင်ဘူးနောက်တစ်ခုကသမာဓိသမာဓိဆိုတာစိတ်ပြည့်ငြိမ်မှုပဲအစင်းမြင့်သွားတဲ့အခါကျတော့ပထမဇာတိတိယဇာတတိယဇာသုတ်ကဇာဆိုတဲ့သံဃာမျိုးဇံ၄မျိုးသံဃာမျိုးပထမဇာတိတိယဇာတတိယဇာသုတ်ကဇာပင်စမက်သံနိဝရဏတရားကြီးလုံးဝသင်္ခွာပြီးတော့အာယုံပေါ်မှာစူးစိုက်ပြီးတော့ရှုနိုင်တဲ့ဇံတရားအဲ့ဒီဇာနေရှင်နဲ့သမာဓိတရားမျိုးလည်းပဲရှိရတယ်။ဒါအစင်းမြင့်ဆုံးပြောတာ။နောက်အခြေခံတရားတစ်ခုကပညာ။အဲ့ဒီပညာဆိုတာလည်းပဲအခြေပြည့်တွေကိုသိနိုင်တဲ့ကိလေသာအဆိုင်ခွဲတွေကိုအောက်ခွဲဖြစ်နိုင်တဲ့ထိုးထွင်းသိမြင်တဲ့အသိဉာဏ်မျိုးတဲ့။အာလုံးမြတ်စွာဘုရားတိခင်တော်မြတ်ကနေတိထိုင်တိပြည့်စုံဖို့ရတယ်။ဟောဒီအခြေခံတရားငါးမျိုးရှိရတယ်။မဟာနာမဥမာနံပင်စတုငါးပါးကုန်သောဤနေသူဓမ္မေသူဤတရားတို့၌ပဋိဌာယစံ့ညထိုင်ခိုင်းဤရှိပြီး၍ဆာချောပါးကုန်သောဓမ္မေတရားတို့ကိုဥတ္တရီတုထဲ၍ပါဝေးရာတိပွားများလေလုံးတတိတော်ဘယ်လိုနေရမလဲလို့အဘယ်ကဲ့သို့သောနေခြင်းမျိုးဖြင့်နေရပါမလဲလို့မေးမြန်းတဲ့အခါမှာရသောဘုရားသခင်ကိုရောင်းများကသတ္တဝိရိယတတိသမารိပညာလို့ဆိုတဲ့အခြေခံတရား၅မျိုးပေါ်မှာခိုင်ခိုင်မာမာယက်တီပြီးတဲ့နောက်မှာဟောဒီတရား၆မျိုးကိုထိုးတက်ပွားများစေပြီးတော့နေပါဣမြတ်သောဘုရားတခင်ကိုရောမြတ်ကဣဒ္ဓမဟာနာမအရိယသာဝကောတထာဂတံဥတ္တရိတိတိသောဘဂဝါအရဟံသမ္မာသဗ္ဗုဒ္ဓောဝိသောသရဏတပ္ပံတော်သူရတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါမြတ်သောဘုရားတခင်ကိုရောမြတ်ကနေနည်းထိုင်နည်းကိုဟောပါတယ်နော်အခြေခံတရား၅မျိုးနဲ့ပြည့်စုံပြီးတဲ့အခါမှာဟောဒီ၆မျိုးကိုမိမိတဏ္ဍာမှာဖြစ်အောင်လုပ်ပါ၆မျိုးကဘာလဲလို့ဆိုရင်သထာဂတံမြတ်စွာဘုရားကိုအနုတ္တရာဟိအောင့်မေ့လိုက်ပါမြတ်စွာဘုရားသခင်ကိုတော်မြတ်တို့ခေပုံပင်ဒီအောင့်မေ့ရမလဲလို့ဆိုရင်သောဘဂဝါထွေသေကုန်းတော်သခင်ရှင်တော်မြတ်ခရာဤတိပိဤမီနာသကာရဏေနဤကဲ့သို့ကိလေသာအာရောတို့ဖယ်ရှားတော်မူကြည့်တဲ့အကြောင်းကြောင့်လည်းပဲအရဟံအရဟံမြည်တော်မူပါ၏။ယက်စွာဘုရားသခင်ကိုရောမြတ်ရဲ့တန်တန်မှာကိလေသာဆိုတာလုံးဝမရှိတော့ဘူး။ဘုန်းကြီးတို့ဇေဝသားဇေဝသမီးတွေမိမိတို့နဲ့ရှင်ပြု။ယက်စွာဘုရားသခင်ကိုရောမြတ်ဆိုတာလူချင်းဆရာနဲ့တက်ဆရာအာယုံနဲ့တွေ့ရင်လည်းတော့ဘာမှဖြစ်တော့ဘူး။သိဆိုးเสียอาโยนเนี่ยด้วยเองเนาะก็ผิดတော့အမှန်တရားကိုစဉ်းစားတဲ့အခါမှာလည်းပဲကိုယ်စီးထားတဲ့မောဟဆိုတာဖြစ်တော့ဘူးအဲ့ဒါကြောင့်မလို့မြတ်စွာဘုရားရဲ့သံဃာမှာလောဘဒေါသမောဟစတဲ့ခိလေသာတွေရှင်းနေတယ်တဲ့အဲ့ဒါမလို့ခိလေသာတွေအလုံးဖယ်ရှားပြီးဖြစ်တယ်ခိလေသာအတော်တွေကဝေးကွာနေတော့ကြောင့်မြတ်စွာဘုရားတခင်ဘုရားမြတ်ကြီးအရဟံဆိုတဲ့ဂုဏ်တော်ကြီးနဲ့ပြည့်စုံပါလေ။ယသောဘုရားသခင်ကိုတော်မြတ်ရဲ့ဂုဏ်တော်လေးကိုတစ်ခုစီတစ်ခုစီဆင်ခြင်စဉ်းစားပြီးတော့နေလိုက်ပါတဲ့။အကြောင်းကျိုးဆက်ပြီးတော့တွေးကြည့်။
မြတ်စွာဘုရားသခင်တော်မြတ်သည်ကိလေသာတွေကိုဖယ်ရှားပြီလို့အရဟံကိလေသာဖယ်ရှားလိုက်တဲ့ချိန်မြတ်စွာဘုရားဟာတရားခတ်သိင်ကိုယ်တော်တိုင်မဖောက်မပြန်မှန်ကန်သောဉာဏ်ဖြင့်သိတော်မူလို့သမ္မာသမ္ဗုဒ္ဓမှန်ကန်စွာသိတော်မူသည့်အတရားထူးခြားတဲ့အတိဝိဇ္ဇာအကျဉ်းစရဏနဲ့ပြည့်စုံသောကြောင့်ဝိဇ္ဇာစရဏဆိုတဲ့ခုံတော်ကြီးနဲ့ပြည့်စုံတဲ့အတိလိမ္မာအကျဉ်းစရဏတို့နဲ့ပြည့်စုံသည့်အတွက်ကြောင့်မြတ်စွာဘုရားသခင်ကိုတော်မြတ်ဟာကောင်းမြတ်တဲ့စကားတွေကိုမိန့်ကြားတော်မူတတ်ပါတယ်။နိဗ္ဗာန်ထိအောင်ကြွသွားတော်မူတတ်ပါတယ်။ဒါကြောင့်မလို့သုခတ္တအောင်မြင်ပေါ်ရောက်ပြီးဖြစ်သောကြောင့်သုခတ္တလောကကြီးအကြောင်းကိုကောင်းကောင်းမွန်မွန်သိတယ်လောကကြီးအကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြန်မရှိတတ္တလောကသင်္ခါရလောကဩဘတလောကလို့ဆိုတဲ့လောက၃ပါးရဲ့အကြောင်းကောင်းကောင်းကြီးသိတော်မူသောကြောင့်လောကဝိတုလောကအကြောင်းသိလို့ပဲမြတ်စွာဘုရားသခင်ကိုရောမြတ်ဟာသုံးပါးတိုက်သူကိုသုံးပါးတဲ့နေရာမှာဒီပြည့်တဲ့တာလွန်တဲ့ပုဂ္ဂိုလ်မရှိအတုမရှိအမြတ်ဆုံးပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မလို့လူတွေရဲ့ဆရာတဲ့မကနတ်တွေရဲ့ဆရာသစုတတ္ထာဒီဝမနုဿနာနဲ့လူနတ်မြတ်တတ္တဝအာလုံးတို့ရဲ့ရှေ့ဆောင်ဆရာကြီးဖြစ်ပါလေဗုဒ္ဓသစ္စာ၄ပါးကိုလည်းပဲသိအောင်ဟောပြောနိုင်တယ်ဒါကြောင့်မလို့ဘဂဝါအာလုံးတို့ရသော်ဘုရားသခင်ကိုတော်မြတ်သံမှုပြီးတော့ဘုံကံပါရမီနဲ့ပြည့်စုံတော်မူတယ်လို့ရသော်ဘုရားသခင်ကိုတော်မြတ်ရဲ့ခုံတော်တွေကိုသင်ခြင်းသုံးသပ်ပြီးတော့နေလိုက်ပါတဲ့တထာဂတမြတ်စွာဘုရားသခင်ကိုတော်မြတ်ကိုအနုတ္တရာဟိအောက်ပေးလိုက်ပါခုံတော်တွေကိုမှတ်ပြီးတက္ကလာမြတ်စွာဘုရားသခင်ကိုတော်မြတ်ကိုအောက်ပေးလိုက်ပါအဲ့လိုလိုအောင်းမိလိုက်တဲ့အချိန်မှာရသော်ဘုရားသခင်ကိုရောမြတ်ရဲ့ခုံလေးကိုတစ်ခုစီတစ်ခုစီဘုန်းကြီးတို့မျိုးပေါင်းသားမျိုးဝါးမိတွေခေါက်တာကသတ္တာတို့ဝီရိယတို့တတိတို့သမာဓိတို့ပညာတို့ပဲဆိုဒီအခြေခံတရားတွေမိမိတို့သဏ္ဍာန်မှာဖားရှိပြီးတော့ရသော်ဘုရားသခင်ကိုရောမြတ်ရဲ့ခုံတော်ကိုပွားများအထုတ်လိုက်မယ်နှလုံးသွင်းဆင်ခြင်လိုက်မယ်ဆိုလို့ရှိရင်ရတမေတမေရှင်ခါကာလ၌တရားတံမြတ်စွာဘုရားကိုအနုတ္တရတိအစဉ်အောင်းမိနေရတမေတမေထူသံ၌အတ္တထူပုဂ္ဂိုလ်၏သံ၌ရာဂပရိယုတိတံစိတ်တံရာဂသာကြွတောင်းမြန်သောစိတ်သည်နာဥပိစ္စတိမဖြစ်တော်မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ခုံကိုအာယုံပြုပြီးတဲ့နေတဲ့အချိန်မှာရာဂစိတ်တွေဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတဲ့နော်ဒောသပရိယုတိတံစိတ်တံနဒောသပရိယုတိတံစိတ်တံဒောသပရိယုတိတံဒောသသွမ်းမှုနှိမ့်ဆက်နေတဲ့စိတ်တံစိတ်တိနာဥပိသတိမဖြစ်မောဟပရိယုတိတံမောဟလွန်မှုနေတဲ့စိတ်တိနာဥပိသတိမဖြစ်ရာဂသွမ်းမှုနေတဲ့စိတ်လည်းမဖြစ်ဘူးဒောသသွမ်းမှုနေတဲ့စိတ်လည်းမဖြစ်ဘူးမောဟသွမ်းမှုနေတဲ့စိတ်လည်းမဖြစ်ဘူးဘုရားကောင်ကိုအာယုံပြုနေတဲ့အချိန်မှာရာဂဒေါသမောဟဆိုတဲ့ကိလေသာတွေမဖြစ်ဘူးတဲ့အဲဒီလိုကိလေသာတွေမဖြစ်တဲ့အခါကျတော့အတ္တထုပုဂ္ဂိုလ်ဤစိတ်တံစိတ်တိတထာဂတံမြတ်စွာဘုရားသခင်ကိုရောမြတ်ကိုအာရဘအာယုံပြု၍ဥစုကတမေဝသံပြောင်းပတ်ပတ်တည်ရှိ၍နေတော်မူတာနဲ့ဟောဒီစင်စစ်တည်းဖြစ်ပါပေတော့၏ဥစုကတစိတ်တော်ကြောင့်မိုက်စီတီ၍နေတော်စိတ်ရှိတော်ရိယတာဝကောရိယတာဝကတိလဘတိအထဝေဒံလဘတိဓမ္မဝေဒံအထဝေဒံဘုံတော်တို့ရဲ့အနက်အိဗယ်နဲ့ပတ္တိတ္တကာလနှစ်သက်ဝမ်းမြောက်မှုကိုလဘတိကောင်းစွာရနေတော်၏သစ္စာတရားသခင်ကိုယ်တော်မြတ်ရဲ့ဘုံတော်လေးတွေဆင်ခြင်ပြီးတော့နေတဲ့အခါကျတော့သူဘုံတော်မှာလာရှိတဲ့အနဲ့အိဗယ်တွေကိုတီးပြီးတော့ပီတိသောမနစ္စဖြစ်တယ်ဓမ္မဝေဒံပါဠိကိုသိပြီးတဲ့ကာလနှစ်သက်ဝမ်းမြောက်ခြင်းလို့ဆိုရဲပီတိသည်ဟောဒီစဉ်စစ်နဲ့ဖြစ်ပါပေတော့ဤသကလုံးလေးကိုက
Just so we are again, Gronya, don't worry. Adaham, Tamatamudo, Vidasana, Tapado, Sigato, Loka, we. And next lady who sings in Susabi of Pali, take a lonely. I take a group of tea. Pali, take a loan, Galavan, Nitta, they are counting. And let it be Galavan, Nitta, they are counting. So Nitta, they are counting Pali, and let it be who sings in Susabi, the Gala, PD, Shipali. ကံဘုရားတိုင်းဟိတံတရားနှင့်ဆိုင်ရှင်၏နေတော်ဘာပေါ့ကံဝါမြောက်မှုသည်ဥပ္ပဇ္ဇတိဖြစ်၏။ယသဝိယတခင်ကိုရောမြတ်ခုံတော်၏ပွားများအထုတ်တဲ့အခါမှာဘုန်းကြီးတို့တရားရှင်ကပြောတဲ့ပြိတ္တာပေါ့ဒီကနေ့တရားကုန်တော်ကိုပွားများတဲ့အခါမှာပိဋိသောမနတ္တဖြစ်လောက်အောင်ပွားရတယ်နော်။ကျွန်တော်များများကတရားကုန်တော်အာယုကြည့်ပြီးတော့ပြီးတော့စိတ်ကြပါ။ ပရိသေတဲ့အခါမှာပြုပြင်စရာလေးပါတော့ဆိုရင်ဟောလာဂတိလေးကြိုက်ပြီးတော့၆ချက်၆ချက်အရဟံအရဟံလို့တော့လောက်ဘုရားရှင်စိတ်ကရောက်ချင်မှာရောက်ပါအခုမြတ်စွာဘုရားရှင်ကိုတော့မြတ်ကဘုဒ္ဓနုတ်တိဘာဝတာဖျားကိုအာယုပြုပြီးတော့နေတဲ့အခါမှာဒီသောမနတ္တဖြစ်အောင်အလုံးသွင်းဖို့အဲဒုလို့ဒီသောမနတ္တတွေဖြစ်ပြီးတဲ့ကာလ ကုံတော်ပါဠိသကလုံးလေးတွေရောအနေနဲ့ပဲရောပြီးတော့စိတ်ထဲမှာချီနူးလာတဲ့ဘာဝလေးတွေပေါ်လာပါတတိစိတ်နဲ့ဆယ်နဲ့အဲ့ဒါစိတ်ရမယ်ဘုရားနှုတ်တတိနဲ့နေဖို့အဲဒီလိုပိတိတွေဖြစ်တဲ့အခါကျတော့ဗမုဒိတသာပိတိသာယတိယသဝေယသခင်ကိုရောမြတ်ရဲ့ခုံလေးကို အယုံပြုပြီးတော့ဝမ်းမြောက်နေလို့ရှိရင်ပိတိနှစ်သက်မှုစီစာရည်ဖြစ်ပေါ်၍လာနေတော့၏ပိတိမနတ္တနှစ်သက်သောစိတ်ရှိတဲ့ပုဂ္ဂိုလ်ဤကာယောကိုခန္ဓာသည်ကာယောနာမကာယရူပကာယပတ္တတောပူပန်မှုမရှိအလောတရားမငြိမ်းအေးလာသည်ဟောသည့်ဖြင့်ဘုရားကုံတော်၏ကိုအယုံပြုပြီးတော့ပေါင်းပေါင်းစားဆိုတဲ့နှစ်သက်မှုအနုစားလေးဖြစ်လာ၏ နှစ်သက်မှုအနုစားလေးကနေပြီးတော့နှစ်သက်မှုအရင်စားပိဋိဖြစ်လာအဲ့ဒီပိဋိဖြစ်လာလို့ရှိရင်ခန္ဓာကိုယ်ကငြိမ်းချမ်းပြီးတော့ပေါ်ပါလာနိုင်တယ်။ပတ္တရကာယတာငြိမ်းချမ်းသောခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်ဟာသမာဓိတည်တည်ခြင်းလို့ဆိုရဲသမာဓိတရားသည်သူခံချမ်းသာခြင်းလို့ဆိုရဲသုခတရားသည်ဥပ္ပဇ္ဇတိကောင်းစွာပဲဖြစ်ပေါ်၍လာပါပြီတော့ ဟောမြတ်စွာဘုရားကတော့အာယုံပြုပြီးတော့ပိဋိသောမနတ္တရိစိတ်ထဲမှာချမ်းသာလာတဲ့သဘောရင်းပေါ်လာအောင်ဘုရားကတော့အာယုံပြုရမယ်။အဲဒီလိုအာယုံပြုပြီးတဲ့ကာလနေလို့ရှိရင်ရာဂဒေါသမောဟဆိုတဲ့ကိလေသာတွေမိမိတို့ရဲ့စိတ်အစဉ်မှာမဖြစ်ပေါ်ပါ။မြတ်စွာဘုရားတခင်ကိုရောမြတ်ရဲ့ဘုံတော်ပေါ်မှာသာနေသူ့ရဲ့စိတ်တန်တန်မတ်မတ်ကြီးရောက်ပြီးတော့နေတယ်။ ဒီဘုရားနုဒတိပွားများအားထုတ်လို့ရှိရင်အဲလိုအဆင့်တန်းမျိုးရောက်မိမိရဲ့တဏှာရှိတဲ့သတ္တဝါစွမ်းအားဝိရိယစွမ်းအားတတိစွမ်းအားသမာဓိစွမ်းအားပညာစွမ်းအားတွေကိုမြင်းပြီးတော့ဘုရားကောင်တော်ကိုဥတီပြီးတော့အဲ့ဒါကိုပွားပါ။ယသောဘုရားတခင်ကိုရောမြတ်ကပါနာမမဟာနာဣမံဗုဒ္ဓနုဒတိဣဘုရားနုဒတိကမ္မထံကို ဘုရားကုံကိုအာယုပြုရဲ့ခန္ဓာလည်းအောင်းပေးခြင်းလို့ဆိုတဲ့တတိတရားဘုရားတို့တတိဘာဝနာကိုဒိဋ္ဌံတော်ပြီးရည်နေသောအခါမှလည်းဘာဝေယာတိပွားများပါနေဘုရားတို့တတိဘယ်ချိန်ပွားရမှာလဲ။မြတ်စွာဘုရားကဝတ်နေနည်းတဲ့တတ်သက်ပြီးတော့ဟောနေနော်။ဒိဋ္ဌံတော်ပြီးရည်နေတဲ့အခါမှလည်းဘာဝေယာတိပွားများပါနေ ခေတ္တံတော်ပြီးသွားနေတဲ့အခါမှလည်းဘာဝေယာတိပွားများပါနေ။ဒီတိန်တော်ပြီးထိုင်နေတဲ့အခါမှလည်းဘာဝေယာတိပွားများပါနေ။သယာတော်ပြီးမယောင်စကားအိတ်နေတဲ့အခါမှလည်းဘာဝေယာတိပွားများပါနေ။လူဟာတုတ်ရှားမှုကိုကြည့်မဲ့ဆိုရင်မယောင်ထိုင်ရသွားဣရိယာပုတ်၄ပါးပဲရှိတယ်မဟုတ်လား။အေးဘုရားကုံတော်ကိုပွားတဲ့အခါမှ ဘယ်ချိန်မှပွားရမလဲလို့ဒီလိုမရှိပါဘူး။ယသဝိယသခင်ကိုရောမြတ်ကသွားနေရင်လည်းပွားပါ၊ထိုင်နေရင်လည်းပွားပါ၊ယနေရင်လည်းပွားပါ၊မယောင်နေရင်လည်းပွားပါ။
ยัตตาพระเยพุทธะเยกุณีโออายุอยู่ปีไตกาลปวงญาติญญณีวะกาเรนะสรกัมมันตะลุงังกิสาโรเดฐันโดปิท่องเยฤษิณอคามาเลเป็นอลุลุณีโดเลเป็นพุทธะเยปวงบากัมมันโดปิกัมมันตะมุกิสาโรเดฐันโดท่องเยปิลุณีเดเฉิงคามาเลเป็นภาวิยาติปวงญาไลกาพุทธะตัมภาระตะยนะသံသမီးတို့ချင်းပြင်းပြောင်းတဲ့အိယာတွေမှာဣဇာဝတံတော်ပြီးဣဋ္ဌိစေအခါမှာလည်းပဲဟိုးသားရီသမီးတွေကြီးတွေညစ်တွေနဲ့နေလဲွားပါဘုရားကိုအာယုပြုပြီးနေလိုက်ပါဟုတ်ကဲ့ဗုဒ္ဓသာဘာရတယေနံသမီးတို့ချင်းပြင်းပြောင်းတဲ့အိယာမှာဣဋ္ဌိတဲ့အခါမှာလည်းပဲဣဇာဝတံတော်ဣဋ္ဌိတဲ့အခါမှာလည်းပဲဘာဝေယတိပွားများလိုက်ပါဤတိဤတို့ဘဂဝါရှင်ဘုံတော်တခင်ရှင်တော်မြတ်ဖရာတိအဝောတာကောင်းသောမသိဟောကြားတော်မူခဲ့ပါ၏တတိအေးဘုန်းကြီးတို့တရားကြည့်ခင်ဒီတော်စင်ပြိဿတဲ့မြတ်စွာဘုရားသခင်ကိုတော်မြတ်ကဟောဒီဘုရားမြတ်တတိကမ္မထံဘာဝနာကိုပွားပြီးတော့နေလိုက်ပါလို့ဘယ်လိုနေရမလဲလို့မဟာနန်ကစောက်တဲ့အခါမှာရသော်ဘုရားကမဟာနန်ကိုအဆုံးမဩဝါဒပေးတဲ့အနေနဲ့ဒီတောက်တာဟောတာဖြစ်တယ်နော်တရားသိခင်သူတော်စင်ပြိဿများအနေနဲ့ကလည်းပဲခြေဥစွာကိုယ်တဏ္ဍမှာပြည့်စုံရမယ့်တရားတွေကပါနေတယ်တတ္တာတရားတွေဝိရိယတရားတတိတရားသမာဓိတရားပညာတရားအေးအဲ့ဒီတရား၅မျိုးကိုအခြေခံပြီးတော့ဘုရားနဲ့တူပြီးတော့နေပါဒါဘုရားအလိုတော်ကြဘဝမှာနေထိုင်ပြီးတကယ်เนาะအေးမြတ်စွာဘုရားတခင်ကိုယ်တော်မြတ်ကိုအာရုံပြုပြီးတက္ကလနေတယ်ရှင်တော်မြတ်ဘုရားဟောကြားတော်မူခဲ့တဲ့တရားတော်ကိုလည်းပဲထို့အတူအာရုံပြုပြီးတော့နေလိုက်ပါနေလိုက်တဲ့အချိန်မှာမိမိရဲ့တဏ္ဍာမှာလောဘဆိုတာမဖြစ်ပါဒေါသဆိုတာမဖြစ်ပါမောဟဆိုတာမဖြစ်ပါတရားအာယုန်နဲ့မစိတ်ကတဏ္ဍာမမဖြစ်ပြီးတကလားစိတ်ဟာတစ်ဆောင်နေနေပါလိမ့်မယ်အဲ့ဒီအချိန်ကျတော့ပီတိတွေပါပေါင်းစားတွေသုခတွေဖြစ်လာပါလိမ့်မယ်ဒါကြောင့်မလို့ဓမ္မနုတ်တိဘာဝနာတရားကိုလည်းပဲအိနေရင်လည်းပွားများလိုက်ပါထိုင်နေရင်လည်းပွားများလိုက်ပါသွားနေရင်လည်းပွားများလိုက်ပါလုံငန်းကိန်းနာကိစ္စတွေဖောင်းရနေတဲ့အချိန်မှာလည်းပဲခွာများလိုက်ပါအေးအလုံးမအားသေးဘူးနော်မလုံနိုင်သေးဘူးလို့ဒီလိုမရှိသေးရဘူးတဲ့နော်အလုံးလုံးရင်လည်းပဲဘုရားကတရားကသံဃာကအာရုံပြုလို့ရပါတယ်ဒါကြောင့်မလို့တရားကိုထူခဲ့လို့ခွာများလိုက်ပါထို့ဒီပဲသုတ်တိပန်သောဘဂဝေတောတာဝကသံဃောဝိသုဂတိပန္နဝဂဝေတောတာဝကသံဃောသတိတဲ့သံဃာခုံတွေကိုလည်းပဲအာယုပြုပြီးတက္ကလာပွားလိုက်တာအရေးကြီးဆုံးကတော့သီလသမာဓိပညာဒီဟာတွေတတ္တာရှိဖို့လိုတဲ့ဝိရိယရှိဖို့လိုတဲ့တတိရှိဖို့လိုတဲ့သမာဓိရှိဖို့လိုတဲ့ပညာရှိဖို့လိုတဲ့အဲ့ဒီအခြေခံတရား၅ပါးထားပြီးတော့ဘုရားကောင်ကိုအာယုပြုပြီးတက္ကလာနေမယ်တရားကောင်ကိုအာယုပြုပြီးတက္ကလာနေမယ်သံဃာကုံကိုအာယုပြုပြီးတက္ကလာနေမယ်။နောက်ဆုံးအာယုပြုเสียပါရှင်နေရသော်ဘုရားက။အေးဘုရားကတရားကသံဃာကအာယုမပြုဘူးဆိုရင်ကိုယ်တိလာလေးကိုဆင်ခြင်ပြီးတော့နေလိုက်သမ်းပါ။အော်မနေ့စောစောထားပြီးတော့ရသော်ဘုရားရှင်ကိုတော်မြတ်ရှိပါ။တရဏဂုံလို့ခံယူလိုက်ပြီးတော့တိလာဆောက်ပြီလား။သတိလိုက်ပြီးတော့ဗာဏတိဘာတာဝိရမဏိသိခါဗရဏသမာဓိရပြရတယ်။ဟောကိုသီလလေးကိုဆင်ခြင်နေလိုက်တယ်နော်။ယန္တာပုဂ္ဂိုလ်တွေကသူ့အသက်တချင်းမှာတော့ဆင်လိုက်ပဲဆိုလို့ရှိရင်သီလအနုတ္တတိ။ဘုရားကုံတရားကုံသံဃာကုံပွားမပေါ့ဘူး။ကိုသီလလေးကိုသူတစ်ခုစီဆင်ခြင်နေ။ဒီကနေ့ငါဗာဏတိဘာတာအမှုမှလုတ်ခင်းတယ်။အဒိဋ္ဌာဒနာအမှုမှလုတ်ခင်းတယ်။ကာမိတုမိစ္ဆာသာရမလုတ်ခင်းတယ်။ဘုဒ္ဓဝါဒမှာလွတ်ကင်းတဲ့သူရမေရယာမှာလွတ်ကင်းတယ်လို့ဒီလိုဆင်ញင်လိုက်ပါဟုတ်ကဲ့အဲ့ဒါလို့ဆင်ញင်တာသီလနုတ္တိကိုခေါ်တယ်အကဲသီလနုတ္တိသီလကိုမဆင်ញင်ဘူးဆိုလို့ရှိရင်မဆင်ញင်ရစာခာနုတ္တိက
တစ်စုံတစ်ခုကိုလှူလိုက်မနေ့စောစောထားပြီးတော့သံဃာတော်ရှင်မြတ်နေဆန်းခံကြွလာတယ်ဆန်းလောင်လိုက်ဆန်းလောင်ပြီးတဲ့အခါကျတော့ဆင်ញင်လိုက်ဩငါသိတ်အရတော်တာပဲမစ္စရိယဆိုတဲ့အညစ်အကြေးကိုဖယ်ရှားပြီးတော့မစ္စရိယအညစ်အကြေးမှာကင်းစင်တဲ့ကျူးစင်တဲ့ဆေးကြောအပ်တဲ့လက်ရှိပြီးမစ္စရိယအညစ်အကြေးတွေကင်းကွာတဲ့စိတ်နဲ့ငါတရားပြီငါပါငါရတဲ့ပစ္စည်းကိုသူတစ်ပါးနေတဲ့မဆက်ဆံရမှုဆိုတဲ့မစ္စရိယတရားငါဒီနေ့ဖယ်ရှားလိုက်နိုင်တယ်ကံကောင်းလိုက်တာကံကောင်းလိုက်တာကုသိုလ်ကောင်းမှုလုပ်ပြီးတိုင်းလုပ်ပြီးတိုင်းစွန့်ကြဲမှုပြုလုပ်ပြီးတိုင်းအစဉ်ဉင်လိုက်ပါအစကားလို့တတိယလို့ခေါ်တယ်နော်မစ္စေရာညစ်ကြီးကိုဖယ်ရှားပြီးတော့ဒီကနေ့ငါနေလိုက်ရပြီဒါကြောင့်မလို့ငါဘဝအရတော်လေးချင်းလို့ဒီလိုစဉ်ဉင်ပါအဲဒါလို့စဉ်ဉင်လိုက်လို့ရှိရင်စကားလို့တတိယဘာဝနာကိုပွားများပြီးရရောက်ပါတယ်ဟောနောက်တစ်ခုစဉ်ဉင်နိုင်တာကဒေဝတာလို့တတိယမြတ်စွာဘုရားသခင်ကိုရောမြတ်ကမဟာနာမအပြည့်အရသာကဝိမင်းကြီးရဲ့မိဂုံးကိုအေးဒေဝတာနုတ်တိနတ်တို့ရဲ့သတ္တောသီလသုဒ္ဓသာကပညာဒေဝတာနုတ်တိဆိုတာနတ်တွေကိုတတိယဖို့ပြောတာမဟုတ်ဘူးဆိုလိုရင်အိဗေကဒေဝတာနုတ်တိဆင်ခြင်ဘုံဆင်ခြင်ဒီကဘယ်လိုဆင်ခြင်ရမလဲလို့ဆိုရင်ငါမှရှိတဲ့တတ္တဝိရိယသတိသမာဓိပညာလို့ဆိုတဲ့ဟောဒီတရားမျိုးတွေသတုပါရိတဝိနာယမတုတ်တိတံနိမန္တရတိပရဏိဟိတဝသဝတိလို့ဆိုတဲ့တတ္တရဲ့သဏ္ဍာန်မှာရှိတဲ့အဲဒီတတ္တမှာရှိတဲ့တတ္တတရားမျိုးသီလတရားမျိုးသုဒ္ဓတရားမျိုးသာဃတရားမျိုးပညာတရားမျိုးငါမှလည်းရှိတယ်သူတို့ဟာဟောဒီတတ္တသီလသုဒ္ဓသာကပညာတရားတွေနဲ့ပြည့်စုံလို့လူပြေကနေပြီးတော့ကွယ်လွန်အနိစ္စရောက်တဲ့အခါမှာတတ်ပြေမှာဖြစ်ကြတာအဲ့ဒီတရားမျိုးတွေဟာငါတဏ္ဍာမှာရှိတယ်လို့နတ်ပြေနဲ့နှိုင်းရှင်ပြီးတော့မိမိတဏ္ဍာမှာရှိတဲ့သီလသမာဓိပညာသီလသုဒ္ဓသာကပညာဒီတရားတွေကိုသင်ခြင်းသုံးသပ်တာကဒေဝတာတို့တတိလို့ခေါ်တယ်နော်ကြာတတ်ကိုသွားပြီးကြောပွဲထိုးတာဒေဝတာနုတ်တိလို့မှတ်တယ်အေးဒေဝတာနုတ်တိဆိုတာနှကောင်းနှမြတ်တင်ဟာအဲ့ဒါသီလသုဒ္ဓသာကဆိုတဲ့ပညာတရားနဲ့ပြည့်စုံသည့်အတွက်ကြောင့်ဒီတရားတွေနဲ့ပြည့်စုံသည့်အတွက်ကြောင့်သူတို့ဒီနှက်ဘုံနှက်ဘွားရောက်ကြတယ်ထိုတရားတွေငါတဏ္ဍာမှာရှိနေတယ်လို့နတ်တွေကိုတတ်တည်အရာထားပြီးတော့မိမိတဏ္ဍာမှာဖြစ်တဲ့သီလသုဒ္ဓသာကပညာတဲ့ဒီတရားတွေရဲ့အကြီးသွေးကိုအရင်ချင်းကိုစဉ်းစားပြီးတက္ကလာဆင်ញတာဒေဝတာနုဒ္ဓတိပါအေးအဲဒီလိုလိုဒေဝတာနုဒ္ဓတိလို့ဆိုရတဲ့ဒီအနုဒ္ဓတိတရားကိုလည်းပဲအချင်းမရွေးပွားများပြီးတက္ကလာနေခြင်းဖြင့်နေထိုင်ပါဣမံဒေဝတာနုသတိဤဒေဝတာနုသတိကိုလိတ်ထံတော်မီရည်နေသောအခါမှလည်းပဲဘဝေယာတိဖြစ်ပွားစေလိုက်ပါ။ဣစ္ဆတော်မီသွားနေစဉ်အခါမှလည်းပဲဘဝေယာတိဖြစ်ပွားစေလိုက်ပါ။နိသိဉ္တော်မီထိုင်နေရာအခါမှလည်းပဲဘဝေယာတိဖြစ်ပွားစေလိုက်ပါ။တရားတော်မီအိပ်နေတဲ့အခါမှလည်းပဲဘဝေယာတိဖြစ်ပွားစေလိုက်ပါ။ကမ္မတံအလုတ်ကိစ္စကိုဒိဋ္ဌံတော်ဆောင်ရင်လုတ်ကင်နေတဲ့အချိန်မှလည်းပဲဘာဝိယာတိဖြစ်ပွားစေလိုက်ပါဗုဒ္ဓသမ္မာရသေနံသမယာတို့ဖြင့်ရှင်းမြောင်းတဲ့အိယာပါဣဇာဝတံတော်ပြီးအိပ်နေတဲ့အခါမှလည်းပဲဘာဝိယာတိဖြစ်ပွားစေလိုက်ပါဝိဘဂဝါရှင်ဖုံးတော်တခင်ရှင်တော်မြတ်ဖရာတိအဝောစာကောင်းစွာမသိဟောကြားတော်မူခဲ့ပါပြီတည်း